ကျွန်တော်ဒီပကြီးပြပွဲကိုပေါ့နော်ပကြီးပြပွဲကိုဒီနေ့ဆို3ရက်မြောက်ရောက်ခဲ့တယ်ပေါ့နော်ပထမဆုံးဖွင့်ပွဲနေ့ကတော့ဒီမှာအရင်ဆုံးရောက်ခဲ့တယ်ဖွင့်ပွဲမှာသူတို့ activity လေးတွေပါတယ်ပေါ့နော်ဖွင့်ပွဲမှာလည်းဒီဖွင့်ပွဲပြီးတော့နောက်တည့်ကျတော့မရောက်ဖြစ်တော့ဘူးအဲ့ဒီပြီးတော့မှတရက်ကျော်ပြန်ရောက်ခဲ့တယ်ပေါ့နော်အဓိကဒီမှာပကြီးပြပွဲဟိုမှာခံစားမိလိုက်တယ်ဆိုတော့အဓိကဒီမှာပကြီးကိုဒီပကြီးဆွဲတဲ့ဆရာတွေကလည်းပြောကြတယ်ပေါ့နော်သူတို့ဘောင်မခတ်ထားဘူးဆိုတဲ့ဟာပေါ့နော်သူတို့မပြောခင်ရလည်းဟိုနည်းနည်းလေးသတိထားမိတာပေါ့နော်သူတို့ပြောတော့လည်းဟိုသတိထားမိတယ်အဓိကတော့သူတို့ဆွဲထားတဲ့ပကြီးတော်တော်များများဒီထဲမှာပဲဒီမှာပဲဖြစ်ပြီးပေါ့ဒီမှာဆိုပိုတိတာတော့ဒီမှာဆိုပိုတိတာတယ်ပကြီးကားတွေအများစုကဘောင်မခတ်ထားဘူးအဲ့လိုဘောင်ခတ်ထားပြီးတော့ဆွဲတာနောက်တစ်ခုကဘာခံစားပြီးရဲဆိုတော့နောက်တစ်ခုကဒီမှာဟိုလွတ်လပ်ပုံစံမျိုးကိုပြီးတော့တွေ့ရတယ်ပြီးတော့လွတ်လပ်တယ်ပေါ့နော်တခြားပြပွဲမှာနှစ်ပွဲသုံးပွဲတော့ရောက်ခဲ့လို့ဒါပေမဲ့အခုလိုမျိုးလွတ်လပ်ပုံစံတွေမတွေ့ခဲ့ရဘူးပေါ့နော်ဒီမှာကြတော့ဒီဖွင့်ပွဲနေ့ရရောဒီမှာကြပြာရွတ်တာဒီပကြီးပြပွဲတစ်ခုတည်းမဟုတ်ဘူးတခြားဒီကြပြာရွတ်တာတွေအဲ့လိုမျိုး activity လေးတွေပါတယ်ပေါ့နော်။ဒါတော့အဲ့လိုမျိုးဘယ်လိုပြောမလဲ။ပကြီးအပြင်တခြားပေါင်းဆက်မှုတွေနဲ့ထည့်သွင်းထားတဲ့အတွက်အဲ့ဒီဟာပို့ပြီးတော့လွတ်လပ်တယ်လို့ခံစားရတယ်ပေါ့နော်။နောက်တစ်ခုကကျွန်တော်ဝင်ရင်းဟိုပဲအပြင်မှာပေါ့။ပြင်မှာဝင်ရင်းဒီလိုမျိုးကားမျိုးကလည်းကျွန်တော်တွေ့တော့တွေ့ခဲ့ပေါ့ဗျာ။တော်ရင်တွေ့ခဲ့တယ်ဒီလိုမျိုးကားအကြီးနဲ့နောက်တစ်ခုကဒီမှာဆိုမိတ်ဆွေတယောက်ကဒီကားကိုကြည့်ပြီးတော့ဟိုတနေရာထဲမှာကားတစ်ခုထဲမှာကျွန်တော်တို့ရဲ့တမိုင်းချောင်းတွေပြီးတော့ကျွန်တော်တို့ရဲ့တမိုင်းချောင်းတွေပြီးတော့ကျွန်တော်တို့ဒီကာလမှာဒီ6နှစ်9နှစ်ကျော်6နှစ်အတွင်းကာလမှာကျွန်တော်တို့ခြေရလက်ရလေးကျွန်တော်တို့ဒီဘယ်လိုခေါ်မလဲနေရာတနေရာထဲမှာကားတစ်ခုထဲမှာမြင်ရတယ်ဆိုတာမျိုးပေါ့နော်မိတ်ဆွေတရားအဲ့ဒါတကယ်ဆွဲတဲ့သူကလည်းဆွဲနိုင်တယ်ပေါ့နော်ဆွဲနိုင်ခဲ့တယ်ကျွန်တော်တို့ပြီးကြည့်လိုက်တယ်ဒီကားချတဲ့ကိုကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဟိုဒီထာဝရ2021ကနေစပြီးတော့ဒီနေ့ဒီချိန်ကြီးကျွန်တော်တို့ပြန်ပြောင်းပြီးတော့ message ပြန်ပြီးတော့တတိရတာပဲပြောဒါမှမဟုတ်ကျွန်တော်တို့ဒီလက်ရှိကျွန်တော်တို့ရဲ့ဒီလူတွေပဲပြောဒီလိုမျိုးတုံနေတဲ့အဖြစ်ပြက်နေတာဒီကားရပ်တဲ့အခက်မှာစူပေါင်းပြီးတော့ပါတယ်ပေါ့ဗျာအဲ့လိုမျိုးပြောလို့ရမယ်ထင်